Vamos a sábado, ¿no?关了吧。Oh,
4万吗？烤肉没有了。拿来，拿来，慢慢拿来。4万，4万嘞。哪里有？这里有没？这里在哪里？那里，那里。呀，比他们。哦。差差，我们标的丢过了。我给要给压完了，我把它来。快完吗？完快，啥别吹毛了呢？Fight 2 bar. Fight 2 bar. That's a door. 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 That's a Come on, come on. What is it? Sit to her. Sit to her.Two sibar, no sabit chima. If I got nail, but come at Roma sold and nail. Okay, but three sibar, a clang, eating you, no, that you have.Three seba. Four seba. Hello, chief. Hey, chief. Hey, nice to meet you. Okay, you okay? Just a bit of yam. Okay, you okay, Salam? Go, okay.那我一边，那隔壁我吃那来着。嗯，吃来吃来啊。就给你碰卤面呀，碰卤面呀。哎呀，都谁有他们来着呀？哎呀呀，谁有他们来着？那都。哈哈，大爷。哈哈。哎呀，那没办法。光明快，我这老的，俺们那个伙食比较远，俺们不一定靠住啊。湖南的话，俺们文化嘛比较远，喏。他们西边，他们东边。哎，猪血汤面，你玩不了，谁把的？我那把的，你那个啥子毛？血汤面了？不打不打，真的了。我来给他帮我把把刀子。哎呀，不对呀，没血汤面呀，都。我这个跟来过，我这个比那三四斤的味道不如吧，我们叫的。这都是外地的。哦。这条路青老街，这老街路喏，这里没有路么子，这里够黄毛好路喏，三两三毛好，啊，这里也翻了，免洗吧嘞喏。佛吧，这些不老的，只能老对下面对远了。
74 ပါ 74 ဖိုင်8ပါဖိုင်8ပါဟုတ်တယ်ကဲဘလူကတော့ဘုံဘွဲတက်ထားတာเนาะ6နာလောက်ရက်ရွှေထားတာเนาะပထမတော့ဒီကျောင်းနှစ်လပိုင်း25နေမှာเนาะကြောက်ကြောနဲ့ရွှေချင်းလုံးကွင်းမှာတက်ထားတာပဲเนาะဟုတ်စိုက်ကောင်းတော့ပါအချောအောက်ကောင်းပါဟုတ်တယ်ခေါင်းဒီလား6နာရင်တော့ဖိုင်8ပါဖိုင်8ပါဟုတ်တယ်ကဲဘလူကတော့ဘုံဘွဲတက်ထားတာเนาะ6နာလောက်ရက်ရွှေထားတာเนาะပထမတော့ဒီကျောင်းနှစ်လပိုင်း25နေမှာเนาะကြောက
တခင်ရဲ့ကျင်းနဲ့လို့ကောင်းနေတာအဲ့ညာကောင်းဝဲပါတယ်ကိုမွေးလက်ဆောင်ပေးရဗရန်မမဟုတ်ပါဘူးနော်ကွန်ပျူတာဟုတ်တယ်လိုင်းကျနေရနော်ငငယ်နိုင်ဖိုက်ပါစာဝေးချိန်မှာ fight နိုင်မှာ fight နိုင်မှာစာဝေးထိုးရဆိုင်ရတော့မရနော်စစ်နိုင်မှာပရဲခြေမခေါ်နဲ့တော့ခြေကုန်သွားပြီတဲ့ဒီလိုတော့ဒီကြည့်ကြည့်လို့ရဟုတ်ကနကလုံးလေးလားနိုင်စပါနိုင်စပါနိုင်စပါအော်ဟုတ်ကဲ့ကိုသားငယ်မေ့သွားတာကိုရေး sorry ပါကိုရချက်ချင်းဖြစ်သွားလို့ကိုရေးဟယ်လိုစစ်နိုင်ပါပြန်ခက်ချင်နေတိုင်းပါဟုတ်ပါစစ်နိုင်စစ်ပါစားပစ်ချိန်ပါစစ်ပါချုပ်လေဟေးဟွေးရလို့စနိုင်းစားပစ်ချိန်ပါဗျာနော်ဒီကတော့တခင်ရုပ်ပွဲပါဗျာနော်7 9ပါဗျာနော်7 9ဖြစ်သွားပြီဗျာနော်တက်လာပါပြီအေးနိုင်ပါအေးနိုင်မနိုင်ရောအမှတ်တူဖြစ်သွားပြီနော်ဟုတ်ပါပြီဘယ်လိုဖြစ်လို့သုံးလုံးစက်လိုက်ပေါက်တာလဲလို့ဘယ်ပြတ်တာလဲဆိုးရတာဘိုးဘိုးငကားလေးအပေးမယ်ဟုတ်ကဲ့ပါဗျာနော်မတူနိုင်အော်ပါရောက်တော့မြောက်လာပါဟုတ်ပါဘူးဗျာတကယ်ပြည့်ပါတယ်တကယ်တက်လေအဲ့ဒီတော့ရိုက်လို့ရဟုတ်ပြီအစ်မလိုက်လို့ရဖေဖေတကြုံတော့ဖယ်ပေးလိုက်လေမင်းတို့ကလည်းလိုက်မလို့ခြားသက်ဖို့နိုင်နိုင်အော်စားပစ်ချိန်မှာတခင်ကြီးစားပစ်ဖြစ်ပါတယ်ဗျာနော်တ
တကီးဖောင်းမယ်နော်ဒါအော်ပါဟာသာပဒံဆိုစကားမများပဒံမဟုတ်ဗျာနော်တောင်းပါလေဗျာနော်ကိုတင်ကိုတက်ပါဗျာနိုင်ော့ပါဟောไอ้โอ๋บ่เนาะตูมาไปแล้วโหดิไปอ่ะเนี่ยโหดิเนี่ยจัดนี่เลยจอยๆๆเสียမျိုးတန်းစီတခင်ကြီးရဖောင်းမယ်တမျိုးဘာဖြစ်ပြရပါလဲမျိုးတန်းစီနော်ကိုစေတနာရှိတာအဲ့ချော်ကောင်းကောင်းဆက်ရတယ်ဘာမေးတော့ပေါ်ရှိပါလို့ရှိတယ်အဲ့ဒီနေရာကြီးဝေးကြဟုတ်တယ်ဟမ်ဒီမှာတော့ဘောလုံးစလိုပါဘူးဝေးကြဟုတ်တယ်ဒီကငါဗရန်မွေးဘူးငါတို့ကဘေးလုံးဝေးဖို့အေးပေးတယ်အစားတယ်ငါ့ကိုနေလို့နေချက်ဒီရဟဲ့ဟုတ်တယ်ဟိုလဲလဲလဲညာလေဘာလို့ဆောင်းသားဝေးကြဝေးကြဟဲ့ဟဲ့ဒီကိုလိုလိုက်ဒီကိုလိုလိုက်ဆောင်းမလားဒီတော့ငါအဲ့ဟာအနေနဲ့ဆယ်တော့ဟုတ်တယ်လည်းမရှိဘူးနေလားတော့ယူနေလားလေမစ္စတာတော့မင်းတော့ဟုတ်ကဲ့ပါအာစီရထက်ရဲ့ဟုတ်တယ်ဟုတ်တယ်ဆောင်းပြောပြီလေလက်လက်ပြောတယ်လက်ဒီမှာလည်းပေါင်ထိတယ်အင်းကြီးကွာဘာလို့ဖြစ်ချင်းတော့ထွက်ရမရှိတာကွာဟဲ့ပဒံပြောခဲ့တဲ့တောင်းတောင်းမပြောဘူးတော့လားအင်းကြီးကွာဟဲ့ငါတို့တကယ်ကြီးကမပြောခုမှပြောတာရအေးချိုးရပလားကျပကျပဟဲ့ဒီဘက်လဲပြီးဗလာညစ်ပြန်စားဟဲ့ဒီဘက်လဲပြီးဗလာပြစ်ထိုးလိုက်ပြန်တော့ဟဲ့အေးရှင်းဦးရောကျပကျကြီးလာမယ်လေခါမယ်ဒီစနေလာပြောအေးဆုံးမယ်စီနေကြမယ်ဒီဘက်ဘယ်ဘက်လက်ကမမြဘူးလို့နိုင်လေးနေတာကွာဘယ်လိုမှမစိုက်ကြမယ်ဘယ်လိုမှအားရတာယူပြန်ရတာဘယ်လိုမှမစိုက်ဘူးဘယ်လိုမှနိုင်လေနိုင်တယ်မ2 1 9 ma level 9 ဖြစ်သွားပြီကော်နော်ဒါကျွန်တော်တို့အမြင်ရတော့ဒါဟိုမထိလားမထိလားတခြားတော့မကြည့်လားပြအာယုံကအဲ့ယုံမရောက်ဖြစ်နေအောက်မှာတောင်တောင်နဲ့ဆိုတော့ဆက်ရှိဝင်လာရရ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 အာဘာလဲဘာလဲရဲဆက်လိုက်လိုက်ပို့9 1 ma 9အောင်ထည့်ပြီးဆက်ရအောင်ဖတ်တယ်ဒီချုပ်ကပြီးတာမင်းကြမင်းကြ1 9 ma စာပစ်ချိန်မှာ9 1 ပါကနော်ရောကြရောကြဘောမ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 ဟုတ်တယ်တော်ရုပ်ပေါ်ကြံနေတယ်
好，猪的少，猪的皮皮凉一个。好，来皮多一个，喏。来，好吧。 ไอ้เข้าโชว์เลยอ่ะเนาะสาวทั่วผิดตัวเลยปวยลงเปล่ามาเถอะเนาะตะคิงเนี่ยตะคิงนี่งูเลยปวยอ่าไอ้ส่งตัวแกอยู่อ่ะเนาะอารมณ์แกเจตุติมาเลยอ่าตันโจตันโจถอดมาเออไม่เจ๋ว่าตะคิงเนี่ยไม่เจ๋ไว้ลาอยู่อ่ะเนาะเออไม่เจ๋ว่าตะคิงเนี่ยไม่เจ๋ไว้ลาอยู่อ่ะเนาะไอ้นี่แหละฉายแล้วเหวยไปว่าอยู่เนาะแม่งมาแล้วต้องจะผิดไปแล้วแม่งเล่มมันเนี่ยกว่าเสียงกูมาแล้วเตี้ยกูบ่รู้นำแม่ไม่เปล่าว
ပါဘူးအဲတခင်ကြီးကမချိဝဲလာတော့ပါရဲ့နော်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါ